မင်္ဂလာပါခရီးတို့ရင်ဆီယမ်မာရိုးစ်နဲ့မြမစာတင်မင်းချင်းကြီးပြန်လဲရောက်ရှိလာပြီနော်ဒီနေ့ဆီယမ်မာကခရီးတို့ကိုသူငယ်တန်းမြမပြည့်ရခရာဆိုင်ရာလုပ်ငန်းများစာမျက်နှာ39ကပြန်လဲလေ့ကျင့်ခန်းသင်ခန်းစာလေးကိုတင်ချပေးသွားမှာဖြစ်ပါတယ်ဒီပြန်လည်လေ့ကျင့်ခန်းသင်ခန်းစာလေးမှာဖြစ်ခရာရဲ့အမည်ကိုပြန်ပြောမယ်။ကစားနည်းလေးတစ်ခုကိုကစားမယ်။စီးရောင်ချဲကြမယ်ဆိုပြီးတော့အပိုင်း၃ပိုင်းနဲ့သင်ကြားပေးသွားမှာဖြစ်ပါတယ်။ခေတ်ဒါဆိုဆီယမ်မာတို့အခုဖြစ်ခရာလေးရဲ့အမည်ကိုပြန်ပြောကြရအောင်။ဆီယမ်မာကဒီမှာဖြစ်ခရာလေးပလုံးချင်းစီကိုကလေးတို့ပြမယ်ကလေးတို့ကဆီယမ်မာပြတဲ့ဖြစ်ခရာလေးတွေရဲ့အမည်ကိုဆီယမ်မာကိုပြောပြရမယ်နော်ခင်ဒါဆိုရင်ဒီမှာကြည့်ပါဦးဒီဖြစ်ခရာလေးကမဟုတ်တယ်ပြန်ပြောပါဦးမခင်ဒီမှာရောဒီဟာလေးကစာကွဲဟုတ်တယ်ပြန်ပြောကြည့်ပါဦးပါလေစာကွဲဒီမှာရှာကောက်ဟုတ်တယ်နောက်တစ်ခေါက်ပြန်ပြောကြည့်ပါရှာကောက်ဒီမှာကပါလေးလဲပါလေးချိုင်ဟုတ်တယ်နောက်တစ်ခေါက်ပြန်ပြောပါဦးပါလေးလဲပါလေးချိုင်ဒီဟာလေးရောအပြန်ပြောကြည့်ပါဦးအာဒီမှာပါလေးလေနာငေပြန်ပြောကြည့်ပါဦးနာငေဒီမှာရောဓာတွေဟုတ်တယ်ပြန်ပြောကြည့်ပါဦးဓာတွေဒီဟာလေးရောညဟုတ်တယ်ပြန်ပြောကြည့်ပါဦးညကဲဒီမှာရောကြည့်ပါဦးဒါလေးရပါလေးလေဖောက်ဥထုတ်ဟုတ်တယ်နောက်တစ်ခေါက်ပြင်ပြောပါဦးဖောက်ဥထုတ်ဟုတ်ပြီဒါဆိုရင်ကလေးတို့ဖြစ်ခရာလေးတွေရဲ့နာမည်လေးတွေကိုမှတ်မိွားပြီလားမှတ်မိွားပြီဟုတ်ပြီမှတ်မိွားပြီဆိုရင်နောက်တစ်ခေါက်တော့ပြင်ပြောကြမယ်နော်ပြောနိုင်မလားပြောနိုင်တယ်ဟုတ်ပြီဒါဆိုရင်ဆီယမ်မာကိုပြောပြပါဦးမစာကွဲရှာကောက်ပါလေချိုင်အနာငေတာတွေညပါအိုတိုဟုတ်တယ်ဒါဆိုရင်ဆီယမ်မာတို့အခုဒီရခရာလေးတွေရဲ့အမည်တွေကိုပြန်ပြောပြီးသွားပြီနောက်ထပ်သင်ခန်းစာလေးတစ်ခုဆက်သွားရအောင်နောက်ထပ်သင်ခန်းစာလေးကကစားနည်းလေးတစ်ခုကိုကစားကြမယ်ဆိုရင်သင်ခန်းစာလေးဖြစ်တယ်ဒါဆိုရင်အခုဆီယမ်မာတို့ကစားနည်းလေးတစ်ခုကစားကြမယ်ဒီကစားနည်းလေးကိုကစားဖို့အတွက်ခလေးတို့ကဒီကစားနည်းလေးဘယ်လိုကစားရတယ်ဆိုတာကိုသိဖို့မလိုဘူးလားလူရင်ဟုတ်တယ်လူရယ်ဆိုရင်ဆီယမ်မာကအခုကစားနည်းလေးဘယ်လိုကစားရမလဲဆိုတာကိုကလေးတို့ပြောပြမယ်ကစားနည်းလေးကဖြည့်ခရာများကိုဝိုင်းပါတဲ့ဆီယမ်မာကဒီမှာဖြည့်ခရာတွေအများကြီးပေးထားတယ်အဲ့ဒီအများကြီးတွေကကလေးတို့ကိုဆီယမ်မာကဖြည့်ခရာနှလုံးရဲ့အမည်ကိုပြောပြမယ်ကလေးတို့ကဆီယမ်မာပြောပြတဲ့ဖြစ်ခရာတွေရဲ့အမည်ကိုနားထောင်မယ်။ပြီးရင်အဝိုင်းလေးဝိုင်းပေးရမယ်။နားလည်လား။နားလည်တယ်ဟုတ်ပြီ။ဒါဆိုရင်ဆီယမ်မာတို့ကစားနည်းလေးစရအောင်။ဆီယမ်မာကပထမဆုံးဖြစ်ခရာလေးနှလုံးရဲ့အမည်ကိုပြောပြမယ်။ကလေးတို့ကအဲ့ဒီဖြစ်ခရာလေးတွေကိုနားထောင်မယ်။နားထောင်ပြီးတော့ဆီယမ်မာကိုဘာလုပ်ပေးရမလဲ။အဝိုင်းလေးဝိုင်းပေးရမယ်နော်။ကဲဒါဆိုရင်ပထမဆုံးဝိုင်းရမယ့်ဖြစ်ခရာလေးကမ
ရှာကနောက်တစ်ခေါက်ပြင်ပြောမယ်မရှာကကလေးတို့မနဲ့ရှာကောက်ကိုရှာပြီးတော့ဆရာမကိုဝိုင်းပေးပါကဲရပြီနော်မလို့ပြောတဲ့အတွက်ဆရာမတို့ဘသူ့ကိုဝိုင်းပေးရမလဲမလေးကိုရှာပြီးတော့အဝိုင်းလေးဝိုင်းပေးရမယ်နောက်တစ်ခုကပါလေရှာကောက်ရှာကောက်လို့ပြောတဲ့အတွက်ရှာကောက်လေးကိုရှာပြီးတော့အဝိုင်းလေးဝိုင်းပေးရမယ်ဟုတ်ပြီလားဟုတ်ပြီဒါဆိုရင်နောက်တစ်ခါဝိုင်းရမယ်ဟာကဒါတွေပါလက်ချိုက်ဆရာမနောက်တစ်ခါပြင်ပြမယ်ဒါတွေပါလက်ချိုက်ကဲဆရာမဝိုင်းပေးပါဦးဝိုင်းပေးပြီလားဟုတ်ပြီဒါဆိုရင်ဒါတွေလို့ပြောတဲ့အတွက်ဒါတွေလေးကိုဝိုင်းရမယ်နောက်တစ်ခုကပါလက်ချိုက်လို့ပြောတဲ့အတွက်ပါလက်ချိုင်လေးကိုဝိုင်းပေးရမယ်။ကဲဟုတ်ပြီ။နောက်တစ်တစ်ခုထပ်ပြောမယ်။ဒီတစ်ခါဝိုင်းရမှာကစာခွေညဆရာမနောက်တစ်ခါပြင်ပြောမယ်။စာခွေညဝိုင်းပေးပြီလား။ဟုတ်ပြီ။စာခွေလို့ပြောတဲ့အတွက်စာခွေလေးကိုရှာပြီးတော့အဝိုင်းလေးဝိုင်းမယ်။နောက်တစ်ခုကညညလို့ပြောတဲ့အတွက်ညကိုရှာပြီးတော့အဝိုင်းလေးဝိုင်းမယ်ဟုတ်ပြီနောက်ထပ်တစ်ခုပြောမယ်နောက်တစ်ခုကအနာငယ်ပြန်ပြောမယ်အနာငယ်ကဲရှာပြီးပါအလေးနဲ့နာငယ်ကိုရှာပြီးဝိုင်းပြီးပါဝိုင်းပြီလားကဲဒီမှာကြည့်ပါအလို့ပြောတဲ့အတွက်အကိုရှာပြီးအဝိုင်းလေးဝိုင်းမယ်နားငယ်လို့ပြောတဲ့အတွက်နားငယ်ကိုရှာပြီးတော့အဝိုင်းလေးဝိုင်းမယ်ဟုတ်ပြီနောက်ထပ်တစ်ခုပဲကြံပြီဟုတ်ပြီနော်နောက်တစ်ခုကဘာလဲဆိုရင်ဖောက်ဥထုရာကပြင်ပြမယ်နော်ဖောက်ဥထုရှာကောက်ကဲဖောက်ဥထုံနေရှာကောက်လေးကိုရှာပြီးတော့ဝိုင်းပေးပါဦးဝိုင်းပြီလားဟုတ်ပြီဖောက်ဥထုံလို့ပြောတဲ့အတွက်ဖောက်ဥထုံလေးကိုရှာပြီးတော့အဝိုင်းလေးဝိုင်းလိုက်ပြီနောက်တစ်ခုကရှာကောက်ရှာကောက်လို့ပြောတဲ့အတွက်ရှာကောက်လေးကိုရှာပြီးတော့အဝိုင်းလေးဝိုင်းလိုက်ပြီကဲဒါဆိုရင်ဆရာမတို့ရဲ့ပြီးအခရာများကိုဝိုင်းပါဆိုတဲ့ကစားနည်းလေးပြီးသွားပြီ။ဒါဆိုရင်နောက်ထပ်သင်ခန်းစာလေးတစ်ခုသွားရအောင်။နောက်ထပ်သင်ခန်းစာလေးကဆ iam မပုံလေးပြထားတယ်။ချစ်ပါဦး။ဒီသင်ခန်းစာလေးမှာဆ iam မတို့ဘာလုပ်ကြမှာလဲ။ဟုတ်တယ်ဆ iam မတို့ဘာလုပ်မလဲ။ဆေးရောင်ခြေကြမယ်။ဟုတ်ပြီနော်။ဆေးရောင်ခြေဖို့အတွက်ကလေးတို့ရဲ့သူငယ်တဲ့မြန်မာပြည့်ရခေအားလေမော်ရောက်စာအုပ်လေးကိုထုတ်လိုက်ပါဒီစာအုပ်လေးရဲ့စာမျက်နှာ39မှာဆ iam မအခုပြထားသလိုမျိုးသင်ခန်းစာလေးကိုတွေ့ရလိမ့်မယ်တွေ့လားတွေ့တယ်ဟုတ်ပြီတွေ့ရဆိုရင်ဆ iam မကအခုကလေးတို့ကိုစီးအောင်ခြေဖို့အတွက်ဆ iam မတို့ဘာတွေလိုအပ်တယ်ဆိုတာကိုပြောပြမယ်ကောင်းစင်လေးကဆေးရောင်ခြေကြမယ်တဲ့ဆ iam မတို့ကဒီပုံလေးမှာဆေးရောင်လေးတွေခြေပေးရမယ်ဆေးရောင်လေးခြေဖို့အတွက်ဆ iam မတို့ရောင်စုံခဲတန်းလေးလိုတယ်နော်ခင်ဒီမှာသူကနားငယ်များကိုအပြာရောင်ခြေပါလို့ပြောတဲ့အတွက်ဆ iam မတို့အပြာရောင်ရောင်စုံခဲတန်းလေးလိုမယ်စာခွေးများကိုအဝါရောင်ခြေပါလို့ပြောတဲ့အတွက်အဝါရောင်ရောင်စုံခဲတန်းလေးလိုမယ်ဓာရွေးများကိုလိမ္မော်ရောင်ခြေပါလို့ပြောတဲ့အတွက်ဆ iam မတို့လိမ္မော်ရောင်ရောင်စုံခဲတန်းလေးလည်းလိုမယ်အများကိုအစိမ်းရောင်ခြေပါလို့ပြောတဲ့အတွက်အစိမ်းရောင်ရောင်စုံခဲတန်းလေးလည်းလိုမယ်
ညများကိုအနီရောင်ခြေပါလို့ပြောတဲ့အတွက်ဆီယမတို့အနီရောင်ခဲတံလေးလည်းလုမယ်။ဒါဆိုရင်ခလေးတို့ကအပြာရောင်အဝါရောင်လေမော်ရောင်အစင်းရောင်နဲ့အနီရောင်ခဲတံလေးတွေလုမယ်။ဒါဆိုရင်အဲ့ဒီရောင်စုံခဲတံလေးတွေကိုခလေးတို့ယူထားပါ။ယူထားပြီးပြီလား?ယူထားပြီးပြီဟုတ်ပြီယူထားပြီးပြီဆိုရင်ဆီယမတို့ဆေးရောင်လေးတွေချဲဖို့အဆင်သင့်ဖြစ်ပြီဒါဆိုရင်ဆေးရောင်လေးအတူတူချဲရအောင Okay, ဟုတ်ပြီ။ဒါဆိုရင်ဆီယမတို့အခုဆေးရောင်လေးချက်ပြီးသွားပြီ။ဆေးရောင်လေးချက်ပြီးသွားတဲ့နောက်မှာခလေးတို့ဆောက်ထဲမှာဒီလိုမျိုးပုံလေးပေါ်လာတာကိုတွေ့ရလိမ့်မယ်။ဒါကဘာလေးလဲဆိုရင်တောက်ရီဦးပုံလေးနော်။ဆီယမတို့ရေတောက်တဲ့ရေဦးပုံလေး။ဟုတ်ပြီနော်။ Okay, ဒါဆိုရင်အခုဆီယမနဲ့ခလေးတို့နဲ့ပြန်လဲလေးချင်းငန်းတင်ငန်းစာလေးကိုလုပ်ပြီးသွားပြီဒီပြန်လဲလေးချင်းငန်းတင်ငန်းစာလေးမှာဆီယမတို့ဖြီးအခရာလေးတွေရဲ့အမည်ကိုပြန်ပြောတယ်ကစားနည်းလေးတစ်ခုကိုကစားတယ်ပြီးတော့ဆေးရောင်လေးချဲကြတယ်ဟုတ်ပြီနော်ဒါဆိုရင်ဆီယမရဲ့မြန်မာဖြီးအခရာတင်ငန်းစာလေးကတော့ဒီလောက်ပါပဲတာလူသမီးတို့အားလုံးတတား